话先就没到的，先就没到的。嗯，အားလုံးမင်္ဂလာပါကျွန်တော်ကတော့ masturbation as speaker နှစ်ပိုင်းမဟုတ်မဲဖြစ်ပါတယ်ဒီနေ့မှာတော့မိတ်ဆွေတို့ရဲ့မိန်းကလေးတွေကိုပြန်လည်မဖြေချပေးသေးခင်အချိန်တွေမှာကျွန်တော်ရဲ့ see you at the bottom ဆိုတဲ့ဖြစ်ချင်တိုင်းဖြစ်2022ဆိုတဲ့အစာအုပ်လေးနဲ့အားလုံးကိုမိတ်လိုက်ပေးသွားမှာပဲဖြစ်ပါတယ်ဒီနေ့မှာတော့မိတ်ဆွေတို့ရဲ့မိန်းကလေးတွေကဘာလို့အဲ့နန်းချောင်းကိန်းနေဆော့လဲအကောဘယ်လိုကြည့်အကောဘယ်လိုကြည့်ဒီစာအုပ်လေးထဲမှာဆိုရင်တော့မိတ်ဆွေတို့သဘောတွေ့စီမဲ့ကျွန်တော်ရဲ့ဓာတ်ပုံများစွာကိုလည်းထည့်ပေးထားပါတယ်။ဒီစာအုပ်လေးအရဆိုရင်တော့ဖြင့်မိတ်ဆွေတို့ရဲ့အောင်မြင်မှုတွေကိုဆရာဆရာဆရာဟိုအဲ့စာအုပ်ကလေဟိုတရားဖို့သုံးရလားဗျ။ဟဲ့စာအုပ်သွားယူရတဲ့ဗစကားကတော့200ပေးရတယ်။ဆရာဆရာဟိုလေကျွန်တော်ကစက်လေးဖြတ်ဖို့ကြိုးစားနေရတယ်ဗျ။တော်တော်ကြာပြီဗျ။အဲ့ဒါဆရာကျွန်တော်ဘယ်စက်လေးပြောင်းတော့ရင်ကောင်းမလဲဆရာ။အမေစလေးထက်ချင်လာလို့လို့ရှင် Ruby တော့မတော့နဲ့အင်း Gucci တော့ Pussy တော့ What the f မမောလေမင်းစလေးဖြတ်မှာမလားအဲဒါနဲ့မင်းဟိုစလေးတောက်တာဘယ်နဲ့ရှိပြီအော်ဆရာစနေတော့ရှိပြီအေးအဲ့ဒါဆိုမင်းတနေ့တောက်တာပတ်စံဘယ်လောက်ကုန်လဲတရက်ဟိုတဘူးလောက်ဆိုတော့2000လောက်တော့ကုန်တယ်တရက်ကိုစလေးမတောက်ပဲ2000ဆုမဲ့ဆိုလို့ရှင်တနည်းဆိုလို့ရှင်365ရက်ရက်ထက်နှစ်မှာ2ရက်တို့ February 29 What the fuck ထားပါတော့ကွာဟိုအနည်းဆုံးတော့ကွာမင်း10နှစ်ဆိုလို့ရှင်ကွာမင်းတိုက်တွေကားနေနဲ့မင်းတစ်ထိပ်ဖြစ်နေတော့ပြီပေါ့ကွာအာဆရာပြောရလေဟုတ်တယ်နော်ဒါမဲ့ဗျဆရာကျတော့စလေးမတောက်ပဲဘာလို့လို့တိုက်တွေကားနေနဲ့တစ်ထိပ်မဖြစ်ဟာအဲ့ဒါဆိုဆရာဟောဆရာဒါနဲ့လေးကွာကျွန်တော်လေး streaming လုပ်လို့တိန်း30တဲ့ PC တော့ဆင်ပြီးပါပြီဗျအဲ့ဒါကျွန်တော်အောင်မြင်တဲ့ streamer တယောက်ဖြစ်အောင်ဘာတွေဆက်လုပ်တင်လဲဗျအဲ့ဒါနေပါအောင်မင်းပြောတယ်အဲ့ဒီအောင်မြင်တဲ့ streamer ဆိုတာတပတ်ကိုဘယ်လောက်ရပြောတာတော့ဟွာလေသူရဲ့တပတ်စာလာစာသူများတွေရဲ့တလားစာလာစာချက်များတယ်လို့ကြားမှာဗျတိန်း30လောက်လို့ရှိမယ်ဗျအဲမင်းခုနကပြောတဲ့ PC ဆင်တာဘယ်လောက်ကုန်လဲတိန်း30လေးဗျတကယ်တော့မင်း PC မဆင်ဘူးဆိုလို့ရှိရင်ဘယ်လောက်ရတိန်း30ရမှာတကယ်လို့မင်း PC နှခါမစင်ဘူးလို့ရင်340လीသုံးပါဆိုရင်360ပေါ့တော့ပဲလေမစင်ရမလို့တော့ဘူးလေဟာဆီဟုတ်သားပဲဘာလို့တော့မစင်လားမိရလဲဘယ်တော့ဘူးလဲဟာ PC သွားရောင်းလို့မယ်လीဗျာဟောဆီဟိုကလေအခုကျွန်တော်တို့ဘဝအောင်မြင်မှုတွေဘာတွေပြောပြီးပြီဆိုတော့ဗျာအဲကျွန်တော်ကအိမ်တော်ကြီးကြောင့်လည်းနည်းနည်းဆွေးနွေးလို့ရမှာဟောဟုတ်ကဲ့ဟိုကကျွန်တော်မိမပါဗျာကျွန်တော်ည7နာရီကြော်ရဲ့အဲ့လိုမျိုးအိမ်ပြန်ဗျာတကားမဖွင့်ဘူးဗျာကျွန်တော်ကမှ channel မှာပဲအေးရအဲ့ဒါများနေပြီဆရာအဲ့မင်းလုံးဝမဖြစ်သင့်ဘူးမင်းတို့လုံကျွေးနေအောင်မဟုတ်လားမင်းအိမ်တော်ဦးကြီးမဟုတ်လားအဲ့ဒါတော့ဟုတ်တယ်ဆရာအဲ့ဒါမင်းအခုဘယ်ချိန်ရှိလဲအဲဆရာ7နာရီထိုး10မိနစ်လောက်တော့လိုသေးတယ်ဟာစောင့်ကြိုးလိုက်ပါလေပြန်ရအောင်